လူရင်းကြတဲ့မဲရညာရယ်ဆိုတာဘာကြောင့်ဖြစ်တာလဲ။လူရင်းကြတဲ့ကိုမဲစီရဲ့အကြောင်းအရာတွေကတော့အင်းဆုံလေးဆေးထုံးမှုများခြင်း၊စီးကျွဆင်းများအလွန်အကျွံတောက်ခြင်း၊လုံလောက်စွာမစားခြင်း၊အစာစားခြင်းဝေးကွာခြင်း၊လုံလောက်စွာမစားဘဲလေ့ကျင့်ခန်းလုပ်ခြင်း၊ကာဘိုဟိုက်ဒရိတ်ကစီတက်ကိုလုံလောက်စွာမစားခြင်း၊အရက်အလွန်အကျွံတောက်ခြင်းတို့ကြောင့်ဖြစ်စေတတ်ပါတယ်။လူရင်းကြတဲ့ကိုများစေမယ့်အကြောင်းအရာတွေကတော့ကစီတက်များရဲ့အစားအသောက်တွေစားတာများခြင်း၊ရောဂါပိုးဝင်ခြင်း၊ဖျားခြင်း၊ဖိတ်ပစ်စည်းမှုများခြင်း၊လေ့ကျင့်ခန်းပုံမှန်လုပ်ခြင်း၊လှုပ်ရှားမှုနည်းခြင်းတို့ကြောင့်ဖြစ်စေတတ်ပါရဲ့။ပြည်ရင်းကြတဲ့နည်းနေမဲ့အချိန်မှာပြလာမဲ့လက္ခဏာတွေကတော့မကြာခဏမောပန်းရွှန်းနေနေမယ်၊ကတုံးကရင်ဖြစ်မယ်၊ဒေါသထွက်လွယ်မယ်၊ကောင်းမှုကောင်းကိုက်ဖြစ်မယ်၊ချွေးစည်းရည်ပြန်မယ်။ပြည်ရင်းကြတဲ့များနေရင်မကြာခဏမောပန်းရွှန်းနေနေမယ်၊မကြာခဏအပေါ်သွားမယ်၊အမြင်အာရုံတွေဝေဝါးလာမယ်ဝမ်းပိုက်တော့ဝိုင်လာခြင်းပဲနှကန်းချောင်းပဲရင်ရက်ပဲဒါဆိုတွေးရင်းတကြတဲ့နည်းကများလာဖို့တက်တာအောင်ဘလို့လုပ်လဲတွေးရင်းတကြတဲ့နည်းနေပုံမှာအင်ဆူလင်နဲ့ဂလူးကို့စ်ညီညာခြင်းကိုပုံမှန်ပြန်ရအောင်ဂလူးကို့စ်ဈေးပြားစားခြင်းလူချင်းတကြလုံးစားခြင်းပျက်ပြည့်ဖြည့်တောက်ခြင်းလုပ်ခြင်းပြုလုပ်ပေးနိုင်ပါတယ်ပြင်းတကြတဲ့များနေပါကရေများများတောက်ပေးပါတစ်ချိန်များများလုပ်ပါထားတော့မှုပုံစံပြောင်းပါဆရာဝန်ရဲ့ညွှန်ကြားမှုကိုခံယူပါ